မင်္ဂလာညချမ်းပါရှင်လေမယုတ်တဲ့ဇူလိုင်လ15ရက်နေ့ညပိုင်းသတင်းတိုင်းရိုက်ထုတ်လွှင့်မှုစီစဉ်ကိုစတင်ပါတော့မယ်ဒီကနေ့မှာတင်ဆက်ပေးသွားမယ့်ပြည်တွင်းသတင်းနဲ့နိုင်ငံတကာသတင်းတွေကတော့2018ခုနှစ်ကဥပဒေအရအကြံပြုချက်စုစုပေါင်း3,980ကြာရှိခဲ့ကြောင်းဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးပူးပေါင်းကော်မတီအစီရင်ခံတင်ပြရေးဆိုတဲ့တဲ့ အများပြည်သူစိတ်ဝင်စားနေတဲ့ဗစ်တိုးရီးယားအမှုအားတရားသူကြီးနှစ်ပါးထိုင်ဖြစ်စစ်ဆေးသွားမယ်ဆိုတဲ့တဲ့ ရန်တီတပွေးယောဂအေရှွမ်းအန်ဝတ်ကြောင့်သေဆုံးသူ49ဦးအထိရှိလာရဆွဲတဲ့တဲ့မန္တလေးမှာအေယာဝတီမြို့ရဲ့1,240စင်တီမီတာအထိမြင့်တက်လာပြီးတရက်တပေခန့်မြင့်တက်နိုင်ကြောင်းမိုးစလတောင်ဝင်ရှိသူဆိုရဲဆိုတဲ့တဲ့ချင်းနှင်းမြေတွင်ကြောင်မီသွေးတင်တွဲရင်ရင်တစီတိမ်မောက်မှုဖြစ်ပွားရဆွဲတဲ့တဲ့အမေရိကန်ဗမာဒန်ကတ်ပေးဆုံးမှုများကိုရုတ်သိမ်းပေးပါကဆွေးနွေးရန်အသင့်ရှင်တွေဟုအီရန်ပြ
sen jo go phansi thain thain ne so re de. Let shi ma bolong loka go lan sot ni be jaman ba da saka go le la ni hu morin ho phwin ha re so re de. Michael Jordan ne LeBron James tro go net tat tbo cha da chaung Real ma Hazard Jonathan 23 wit sin me so re de. Asa shi de pyin de de ne nai ngat da ka de de ni go tan sat be taw mo be phit par de shin.ဦးဆုံးပြည်တွင်သတင်းတပုံးနေနဲ့2008ခုနှစ်အောက်အကြံပြုချက်စုစုပေါင်း3,965ကျပ်ရှိခဲ့ကြောင်းဖွဲ့စည်းပုံအခြေခံဥပဒေအစီရင်ခံတင်ပြရေးဆွေးနွေးတဲ့ကိုတင်ဆက်ပေးပါမယ်။2008ဖွဲ့စည်းပုံအခြေခံဥပဒေအောက်ပြင်ဆင်ရန်ဖြည့်ဆွက်ရန်ပယ်ဖြတ်ရန်အကြံပြုချက်စုစုပေါင်း3,965ကျပ်ရှိတယ်လို့2008ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးပူးပေါင်းကော်မတီကအစီရင်ခံစာတင်ပြခဲ့ပါတယ်။ဇူလိုင်လ15ရက်နေ့ကကျင်းပတဲ့ဒုတိယအကြိမ်ပြည်ထောင်စုလွှတ်တော်73ကြိမ်မြောက်ပုံမှန်အစည်းအဝေးပထမနေ့မှာ2008ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးပူးပေါင်းကော်မတီရဲ့အစည်းအဝေးခန်းစာကိုကော်မတီအတွင်းမှဒေါက်တာမြတ်ညာနာဆိုကလွှတ်တော်သို့ဖတ်ကြားတင်ပြခဲ့တာဖြစ်ပါတယ်။အစည်းအဝေးခန်းစာတင်ပြရာမှာ2008ဖွဲ့စည်းပုံအခြေခံဥပဒေမှာအခန်း15ခန်းအားပူးပေါင်းကော်မတီဝင်အသီးသီးကပြင်ဆင်ရန်ဖြည့်ဆွက်ရန်ပယ်ဖျက်ရန်အကြံပြုချက်စုစုပေါင်း3,965ချက်ရှိပြီးအဆိုပါအချက်များကိုနောက်ဆက်တွဲဇယားနဲ့ဖော်ပြထားပြီးနောက်ဆက်တွဲဇယားမှာမပါရှိတဲ့အခန်းခေါင်းစဉ်ပုံမှန်အခွဲများကိုမူလအတိုင်းထားရှိရန်အကြံပြုတင်ပြထားခြင်းဖြစ်တယ်လို့တင်ပြပါရှိပါတယ်။အခန်း1အတွက်စုစုပေါင်းအကြံပြုတင်ပြချက်ကပေါ်ပိုက်မှာဖော်ပြထားတဲ့အတိုင်းပါပဲ231ချက်ဖြစ်ပါတယ်အခန်း1အတွက်က112ချက်ဖြစ်ပါတယ်အခန်း3အတွက်က218ချက်ဖြစ်ပါတယ်အခန်း4အတွက်က859ချက်ဖြစ်ပါတယ်အခန်း5အတွက်က1211ချက်ဖြစ်ပါတယ်အခန်း6အတွက်က632ချက်ဖြစ်ပါတယ်အခန်း9အတွက်က42ချက်ဖြစ်ပါတယ်အခန်း10အတွက်က58ချက်ဖြစ်ပါတယ်အခန်းကိုအတွက်က45ချက်ဖြစ်ပါတယ်အခန်း30အတွက်ကအချက်20ဖြစ်ပါတယ်အခန်း17အတွက်က128ချက်ဖြစ်ပြီးတော့အခန်း12အတွက်က28ချက်ဖြစ်ပါတယ်အခန်း13အတွက်ကိုတင်ပြချက်ကလည်း13ချက်ပဲဖြစ်ပါတယ်အခန်း14အတွက်102ချက်တင်ပြခဲ့ပြီးတော့အခန်း15နဲ့နောက်ဆက်တွဲဇယား1ကနေဇယား5အထိကတော့တင်ပြချက်စုစုပေါင်း68ချက်ရှိပါအကြောင်းကိုစူးစီးတင်ပြပါတယ်လေးမျိုးလေးစားဖြစ်ပါတယ်ခင်ဗျာပြင်ဆင်ဖို့ဖြည့်ဆွက်ဖို့ပယ်ဖျက်ဖို့ဒါတွေကအကြံပြုတင်ပြတာပါအကြံပြုတင်ပြခဲ့ခြင်းမရှိတဲ့ပုံမှန်ခွဲများကိုတော့ကျွန်တော်တို့ကမူလအတိုင်းထားရှိရန်ဆိုပြီးတော့စူးစီးထားရှိခဲ့တာဖြစ်ပါတယ်အဲ့တော့ပြင်ဆင်ဖြည့်ဆွက်ပယ်ဖျက်ဖို့ဖွဲ့စည်းပုံအခြေခံဥပဒေတရားလုံးပေါ်မှာတင်ပြချက်ပေါင်းစုစုပေါင်း3,9605ချက်ရှိပါတယ်အဆိုပါပူပေါင်းကော်မတီရဲ့အစည်းအဝေးခန်းစာကိုလွှတ်တော်သို့တင်သွင်းဆွေးနွေးဆုံးဖြတ်အတည်ပြုပြီးပါကဖွဲ့စည်းပုံအခြေခံဥပဒေကိုပြင်ဆင်တဲ့ဥပဒေမူကြမ်းတရက်ကိုပြုစုဆောင်ရွက်ရာမှာပြည်ထောင်စုအစိုးရအဖွဲ့ကိုယ်စားလှယ်များပြည်ထောင်စုတရားလွှတ်တော်ချုပ်နဲ့တရားစီရင်ရေးဆိုင်ရာအခြားအဖွဲ့အစည်းများမှကိုယ်စားလှယ်များတိုင်းဒေသကြီးနဲ့ပြည်နယ်ဝန်ကြီးချုပ်များတိုင်းဒေသကြီးနဲ့ပြည်နယ်လွှတ်တော်ဥက္ကဋ္ဌများတိုင်းရင်းသားရေးရာဝန်ကြီးများကိုယ်ပိုင်အုပ်ချုပ်ခွင့်ရတိုင်းကိုယ်ပိုင်အုပ်ချုပ်ခွင့်ရဒေသကိုယ်စားလှယ်များတိုင်းရင်းသားလူမျိုးကိုယ်စားလှယ်များနိုင်ငံရေးပါတီများမှကိုယ်စားလှယ်များဥပဒေပညာရှင်များနဲ့ညှိနှိုင်းကဆက်လက်ဆောင်ရွက်သွားမှာဖြစ်တယ်လို့လည်းအစည်းအဝေးခန်းစာမှာဖော်ပြထားပါတယ်
Dabin, Comedy Sing Kazama, Demoroda, Gozalemia, Supoye, Tabora, Machagule, Popia, Tayama, Puezimo, Chigan, Ubri, Natal Shikune, PC, Bubal Comedy, Puezi, Sam Yachinha, Puezimo, Chigan, Ubri, a can send in a Ganymu, Mashira Jao, Demoroda, Ludo, Gozalemiaga, Comedy Puezi, so Tinduin Singabe, Ganque Kepi, Pijao, Pidazo Ludoma, Mequa, Sompia, DPB, Comedy, Puezi, Pijaja, PC, Bubal Comedy, Ma, Demoroda, Ludo, Gozalemia. ပြည်တော်စုလွှတ်တော်ရဲ့ဆုံးဖြတ်ချက်ကိုလေးစားလိုက်နာတော့အဖြစ်ပအဝင်တက်ရောက်ခဲ့ခြင်းဖြစ်ကြောင်းတက်ရောက်ရမှာလေတမတော်သားလွှတ်တော်ကိုယ်စားလှယ်များမှပြင်ဆင်ရင်အဆိုပြုချက်များတင်သွင်းခြင်းသဘောထားမှတ်ချက်ပြုခြင်းတို့ကိုဆောင်ရွက်ခဲ့ခြင်းမရှိကြောင်းယခုပူပေါင်းကော်မတီရဲ့အစည်းအဝေးခန်းစားဆိုင်ရာလုပ်ငန်းစဉ်များဟာလေဖွဲ့စည်းပုံအခြေခံဥပဒေအမှတ်စနစ်ပါဖွဲ့စည်းပုံအခြေခံ
ဒီနေ့ကလွတ်တော်အတွင်းမှာရှိတဲ့နိုင်ငံရေးပါတီ၁၄ပါတီမှကိုယ်စားလှယ်များတတိပုဂ္ဂလကိုယ်စားလှယ်များတမန်တော်တာလွတ်တော်ကိုယ်စားလှယ်များပါဝင်တဲ့ကော်မတီဝင်၄၅ဦးနဲ့ဖွဲ့စည်းဆောင်ရွက်ခဲ့ခြင်းဖြစ်ပြီးအစည်းအဝေးကျင်းပရဲ့၂၅ရက်ရှိခဲ့တယ်လို့လည်းသိရပါတယ် ဆလာပြီးတော့အများပြည်သူစိတ်ဝင်စားနေတဲ့ဗစ်တိုးရီးယားအမှုအားတရားသူကြီးနှစ်ပါးထိုင်ဖြစ်စစ်ဆေးသွားမယ်ဆိုတဲ့တဲ့ကိုတင်ဆက်ပေးပါမယ်။အများပြည်သူစိတ်ဝင်စားနေတဲ့ဗစ်တိုးရီးယားအမှုအားတရားသူကြီးနှစ်ပါးထိုင်တဲ့စစ်ဆေးသွားမှာဖြစ်ပေကာယကံရှင်မင်းကလေးငယ်ဗစ်တိုးရီးယားကိုစစ်ဆေးရမှာတော့တိုင်းရိုက်ထိတွေ့ခြင်းမရှိပဲဗီဒီယိုကွန်ဖရင့်စ်နဲ့စစ်ဆေးမှာဖြစ်တယ
ဒီမှာတုံးနေရွယ်မင်းကလေးငယ်လေအကျန်းဖတ်ခံရတဲ့ဖြစ်စဉ်နဲ့ပတ်သက်ပြီးပုံမှန်300ခုနဆက်ချောင်းနဲ့တရားစွဲတင်ခံရသူចောင်းကြီးကျဲရေမှုရဲ့ရင်မောင်းအောင်ကျော်မျိုးခေါ်အောင်ကြီးကိုနေပြီးတော့ဒက္ခိနာခိုင်တရားရုံးမှာရုံးထုတ်ခဲ့ပြီးနေပြီးတော့ရှေးမြန်မာနိုင်ငံလွတ်လပ်တော်ရှင်းနေမြအတင်းရုံးမှာပြုလုပ်တဲ့သတင်းစာရှင်းလင်းပွဲမှာဆွဆွဲခံရသူဗမာလိုက်ပါဆောင်ရွက်မဲ
ma no na do ka khle ko taya yong ne ni sa aw bwa le di ja de ma taya lu ya bae chan lo mitta yak khan lo tu a chu pi lo chang ja khle taya yong ne ni sa aw taya ngo na kha thong ga bwa ya a mu ma phit kin ma ho la pi lo khle ko kho la me kho la pi ho pya di pya pya khle jao ma bwa aw bwa da le chan na na de ka ma lout de san ma bae thai ma ja kin ga wo ti ni chu yong ga ne chan lo shin ni ni ne kho pi lo di thong ya lo a thu thi phin ဒါပြင်ဗစ်တိုးရီးယားအမှုနယ်ပတ်သက်ပြီးဇူလိုင်လ24ရက်နေ့တို့ပြန်လည်ချိန်းဆိုထားပြီး24ရက်နေ့နံနက်ပိုင်းကတက္ကိနခရိုင်တရားရုံးမှာပြုလုပ်မဲ့ကေ့စ်မန်နေဂျ်မန့်ပရိုဂရမ်အမှုကိုမြို့သူစစ်ဆေးရန်အချိန်မီမျှယူမလဲနဲ့ရက်ချိန်မြို့သူပေးမဲ့ဆိုသည့်များအားအကြံဖြင့်စီမံမှုကိုဆောင်ရွက်တော်မှာဖြစ်ကြောင်းဦးခင်မောင်စောကပြောပါရယ်အဲ့တော့24ရက်နေ့မှာတော့တရားသူရဲ့မြစ်တာရခမ်း
ရန်ကုန်မန္တလေးနေပြည်တော်ပြည်စကိုင်းဘိတ်အစရှိတဲ့မြို့နယ်တွေမှာဆန္ဒထုတ်ပုံမှုတွေဖြစ်ပွားခဲ့ပါတယ်
ဆက်လက်ပြီးတော့ရာသီတုပ်ကွေးယောဂအေးရှွမ်းအန်ဝမ်ကြောင့်သေဆုံးသူဦးရေ48ဦးထိရှိလာရဆွဲတဲ့ရင်ကိုတင်ဆက်ပေးပါမယ်။တနင်္ဂနွေလုံးမှာတော့ရာသီတုပ်ကွေးယောဂအေးရှွမ်းအန်ဝမ်ကြောင့်သေဆုံးသူများမှာနေ့စဉ်မြင့်တက်နေတာဖြစ်ပြီးဇူလိုင်လ14ရက်နေ့ထိအစောပိုင်းယောဂကြောင့်သေဆုံးသူ48ဦးထိရှိနေပြီဖြစ်တယ်လို့ကျွမ်းမကြီးနဲ့အာကစားဝန်ကြီးဌာနရဲ့စီးရင်တွေအကြေးပြသပါရစေ
anuwen yoga tan tia luna 659 u the ma yoga po twi shi tu 265 u shi la bi te song tu luna 48 u thi shi ni da le phit par de ari ya di tok kwe yoga cha te song kwe de 48 u the ma ro yangon nai ga 38 u ari dai ga 4 u bago dai ga 2 u sakai nai ga 2 u ne mon pi ne ga 2 u phit de lo ti ya ba de ကျောင်းတိုင်းဒေသကြီးမှာတော့ဇူလိုင်လ14ရက်နေ့အထိရာသီတောက်ဝေးယောဂါပိုးတွေ့ရှိထားသူ138ဦးအထိရှိနေတာဖြစ်ပြီးသေဆုံးသူ36ဦးအထိရှိနေတာကြောင့်တခြားတိုင်းနဲ့ပြည်နယ်တွေထက်သေဆုံးမှုအများဆုံးတိုင်းဒေသကြီးလည်းဖြစ်ပါတယ်။လက်ရှိအချိန်အထိကချင်ပြည်နယ်၊ကယားပြည်နယ်၊ကရင်ပြည်နယ်၊ရှမ်းပြည်နယ်အရှေ့ပိုင်းစတဲ့ဒေသတွေမှာရာသီတောက်ဝေးယောဂါ နောက်ထပ်သတင်းတစ်ပုဒ်အနေနဲ့မန္တလေးမှာအေယာဝတီမြို့ရဲ့1022စင်တီမီတာအထိမြင့်တက်လာပြီးတရက်တဘေကမြင့်တက်နိုင်ကြောင်းမိုးစလတောင်ဝင်းရှိသူဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။အေယာဝတီမြို့ဟာမန္တလေးမြို့မှာယနေ့မော်လယ်စနေကွယ်အချိန်တိုင်းထွာချက်အရတထ26စင်တီမီတာအထိမြင့်တက်လာကြောင်းမိုးလေဝသနဲ့ဇလပိရညံ့ချမှုဦးစီးဌာနမှသိရပါတယ်။ ရန်ရတပီနီပါလာတပီကတဲ့တဲ့ရောက်ဆက်ပြီးတဲ့နိုင်ငံစုတို့တုံးတဲ့ရရှိတဲ့လက်ရှိဇိုင်းလဆန်းအရေးနဲ့မနေ့ပိုင်းဒီလိုနိုင်ငံမျိုးမှာစိုးရိမ်မှရောက်ရှိနေတဲ့ပုံမျိုးကတ္တမျိုးတွေပါတယ်။ဒီကနေ့ဆက်လေးနိုင်လောက်ပြပါတပီလောက်တွင်တက်နေတဲ့အထိုင်းမျိုးရှိတဲ့ဆိုတော့ကျွန်တော်တို့မန်လေးမျိုးမန်လေးမြို့အခြေစိုးရှင်ဒါမဲ့တုံးရက်ကနေကားရဲ့ပြပါတရက်ပြန်ရတပီနီပါလာတပ
မှုအခြေအနေမှာအများပြားမြင့်တက်ခြင်းမရှိတော့ဘူးလို့သိရပါတယ်။ ARI မြစ်ဟာမန္တလေးမြို့ရဲ့စိုးရိမ်ရေမှတ်မှာ1260စင်တီမီတာဖြစ်ပြီးပြီးခဲ့တဲ့2018ခုနှစ်က1148စင်တီမီတာအထိမြင့်တက်ခဲ့တာဖြစ်ပါတယ်။ဆက်လက်ပြီးတော့ချင်းနှင်းမြစ်အတွင်းကြောင်မီးသွေးတင်တွဲရင်ရင်တစီတိမ်မောက်မှုဖြစ်ပွားရဆွဲတဲ့ကိုတင်ဆက်ပေးပါမယ်။အောက်ဖက်ချင်းနှင်းမြစ်ကြောင်အတွင်းမှာဇူလိုင်လ15ရက်နေ့ကကြောင်မီးသွေးတင်တင်ဆောင်လာတဲ့ဖလက်တွဲရင်ရင်တစီတိမ်မောက်ခဲ့ပြီးလူသေဆုံးမှုမရှိဘူးလို့သိရပါတယ်။ပေါက်သွားတဲ့ရင်ရင်ဟာဇွမ်းမြင့်ထွန်းခုနှစ်အမည်ရှိတုံသိမ်မော့ဖြစ်ပြီးကြောင်မီးသွေးတွေထဲဆောင်လာကြောင်းမောင်းကုန်းမှာရှိတဲ့တကောင်းနေကဲဆက်ယုံကိုပို့တာဖြစ်ပြီးလမ်းမဝဲမီကရေအောက်ကြောက်ဆွဲကဖလက်ခုံကိုထိပြီးပေါက်သွားတာကြောင်းရင်ရင်ပန်းကနဲ့တစ်တုံးညက်ပြီးလဲကျသွားတဲ့သဘောရှိတယ်လို့ကလေးဝမျိုးနဲ့အုတ်ချုပ်ရေးမှုဦးစော်လင်းကပြောပါရယ်ဖြစ်စဉ်မှာကလေးဝမျိုးနဲ့တစ်ချောက်ကြေးရွာအုပ်စုထူးဟန်တဲ့ကြောင်မီးသွေးကုမ္ပဏီမှာကြောင်မီးသွေးတန်1951တသမ6တန်တင်ဆောင်လာတဲ့ရင်းရင်းမှတ်ပုံတင်အမှန်13063ဇွမ်းမြင့်ထွန်းခုနှစ်တွဲသိမ်းမော်ဟာတိုင်းကျေးရွာအုပ်စုဇီးထောင်ကျေးရွာအနီးမှာတပ်မနဲ့ပန်ကားကြားတုံညက်တာကြောင့်ကြောက်ဆောင်ဖြစ်တိုင်းမီကတွဲသိမ်းမော်တန်829 CBR 0143ဟာ15ပေါ်ပြီးတိမ်မောက်မှုဖြစ်ပွားခဲ့ရာခုံကြီးကျေးရွာအုပ်စုရွှေကျင်ကျေးရွာအနီးတောင်ခုံမှာမောက်လျက်တင်နေတာဖြစ်ပါတယ်။အဆိုပါတွဲသိမ်းမော့တိမ်မောက်မှုကြောင့်လူထိခိုက်တိုက်စုံးမှုမရှိဘူးလို့သိရပါတယ်။အခုအခါချင်းတွင်းမြေရဟာမြေအထက်ပိုင်းမြို့တွေမှာစုံရည်ရေအမှန်အထက်နဲ့အချို့မြို့ကြီးများမှာစုံရည်ရေအမှန်အနည်းကိုရောက်ရှိနေပြီးရေများတဲ့ကာလဖြစ်တဲ့အတွက်ရေရင်များကိုလည်းဂရုစိုက်မောင်းနှင်သွားလာဖို့အတွက်နှိုးဆော်ချက်များပြုလုပ်လျက်ရှိပါတယ်။
နိုင်ငံတကာသတင်းတွေကိုဆက်လက်တင်ဆက်ပေးပါမယ်။ပထမအောင်ဆုံးနိုင်ငံတကာသတင်းတစ်ပုဒ်အနေနဲ့အမေရိကန်ဘက်မှတန်ခတ်ပိတ်ဆို့မှုများကိုရုပ်သိမ်းပေးပါကဆွေးနွေးရန်အသင့်ရှိနေဟုအီရန်ပြောကြားရေးဆွေးတင်ကိုတင်ဆက်ပေးပါမယ်။အမေရိကန်နိုင်ငံဘက်ကတန်ခတ်ပိတ်ဆို့မှုတွေကိုရုပ်သိမ်းပြီးပြည်ကြတဲ့နှစ်ကတစ်ဖက်သက်နှုတ်ထွက်ခဲ့တဲ့နျူကလ িয়ার သဘောတူညီချက်မှပြန်ပါဝင
ဒီနေ့ပတ်သက်ပြီးအီရန်နဲ့ပုံမိုကျယ်ပြန့်တဲ့ဗောတူညီချက်တည်းရဲ့ရရှိရေးအတွက်ဆွေးနွေးမှုတွေပြုလုပ်ဖို့လမ်းဖွင့်ထားတယ်လို့ပြောဆိုထားပါတယ်။ဒါပေမဲ့လည်းအီရန်ကတော့ဘလို့ဆွေးနွေးမှုမဆိုး2018ခုနှစ်မေလမှာနျူကလ ီးယားသဘောတူညီချက်ကနေအမေရိကန်မနှုတ်ထွက်ခင်ကအတိုင်း ဂျီနန်တင်ဘိုမှုတွေပြန်လည်လှုပ်ဆောင်권ရရှိမဲ့အစီအစဉ်ပေါ်မူတည်နေတယ်လို့ဆိုပါတယ်။အမေရိကန်နိုင်ငံကြားရေးဝန်ကြီးပွန်ပီရိုကတော့ရူဟာနီရဲ့အကြံဟာအမေရိကန်သမ္မတဟောင်းနဲ့နိုင်ငံကြားရေးဝန်ကြီးဟောင်းဖြစ်တဲ့ဘာရက်အိုဘားမားနဲ့ဂျွန်ကယ်ရီတို့ကိုပေးခဲ့တဲ့ကမ်းလှမ်းမှုမျိုးနဲ့တပုံစံနဲ့ဖြစ်တယ်လို့ဝါရှင်တန်ပို့သတင်းစာကိုပြောကြားခဲ့ပါတယ်။ပြီးခဲ့တ
ma yau teng gera phit ba de la chi ma ro american ha iran ye adhika piba win ngwe ya lan de khu phit de yinan zain tin bo mu de ko pyet mat tha bi dan kha pai so mu de pyu lut tha da phit ba de iran ba ka le nuclear tbo tu nyi jet ba gari ko twe bo lai na mu ko yoe cha twa ma phit chao thauk bo pyo so tha de lo ti ya ba de Salabido, Moscow, Yuka, where Commission Yongshi, Sana Piamu Day, Yedabaga, Lunata Saint Joko, Pansi Tang Dinners with Ringo, then Sabibame. Russian Nanga, Moscow, Yuka, where Commission Yongshi Ma, Sulana, Salianiga, Sana Topon, Hurri, Pupon Kaya, Sana Piadu, Nata Saint Jo, Pansi Kanga Mare. Tizemama Pilome, Muro Gonsu, Yuka, where Ma, Pawin, Shimbang, Miare, Kisane, a Daikan, and Aid the Mariga, Sana Piajara, Lepibari. Tending Kayadu, Yasu got Russia, Daikan Gonsal. Alasina Penny Mahamed, Tugo Taukan to Ripibi, Sanapia, where Pansi Rigo, Sanji, Matare, Ovidi, Info Puega, Donze, Upan, Kayade Lusuga, Sheta Puega, Nessanga, Jore Lupiovari, Time di Sanapia Wema, Seja, Ne, Jejogani, Suena Sadianiga, Piano Lare, a Daikan Gonsal, Nabe, Nito Mapage, Budu Tiabari. You got well when Daikan Kuzle, Launigo, Moscow, you got well, Comchin Okra. Blending Governor Tomatry Machine, Commission Young Joke, Pimbama, Moscow Muni, Pidriga, Sana Porto Jabune, Shiri, European, Derine, Taimu, Kin Lady, Tela Jabu, Mudmi Kozle Land, Upide, Luba, Suboga, Social Media Majida, Lonzo, Libina, a Pan Siri, Pilara, Pibari, Dabin Commission, Okraga, Tumago, Matry Machine, Asangakan, Sana Piamedule, Ari, Mudmiga, Piovari, Commission Okra Bagaro, Sadema, Yuka, Buerima, I can go to the long ago to your commission. But all the up paid artists to rape your so jetrim hojo, media garrison yingabari. Go to the long in it, you got with my palm in Nibo, Sudana, Chawan in our song tabby. Taukan lemmet, Lidang, Iago, commission and Timbiadru. Taukan to the bagat, Nemene, lemmet being, Laysa and a passport, shall let me be a body. I tell my I can go to the long, Timbad, lemmet, miasu, ha, makainamu. Name Laysa and a passport, shall let him a man who so be. Commission at the rugo, you got with my palm with me on petal tara pibari. Agasadre Nigo Saladin Sabibame, but I'm also Agasadre Bodine, Leshima, Polo, Logago, Lanso, Nibi, Samabadas Gago, Lila Nihu, Moriho, Queen Harris with Ningo, then Sabibame. Matas Tri United Nate, so see Nibia Hall, Morin Puga, to Anine, Nibia alone, Ginguani, attain a drain, Polo, Logago, Lanso, Nibi, Samabadas Gago, Lila Nibi Pidelu Diabare. Portuguese Lumio Nibia Hall, Nibia, the Dan Adrain, Portuguese, England. Italy net Spain Noma, Nibia appear Sanya Kebi, Germany glad at the Nego, Gandre Puja Machi, the Nibia to Pipare, Manchester United at the Net Lanque Birenau, Morin Hogo Coyuo, Benfica, Lionet, Newcastle at the Niga, Sewin Sakebi May, Morin Hogaro, Tuni Net, Yimancha, Kaimare at the Nego, Gandre Lurelo Puha Kepare, Italy drains at the Sound Net, Dison Yama, Morin Hoga, Polon Logago, Lansu Nire Ajang Puha Kebi, German Bada Zagago, Lila Nirelo Sugebare, Morin Hoga, Polon Logago, Genodge Lanibare, Polon Chow, Sailo Shaya Dari, Polon Quinine, Genoa Logo Lamire, Leshia Chema, Chaman Pata Sagago, Geno Lila Pinibare, English, Spain, Portuguese, Pientene, Italy Sagarigo, Geno Pionine, Tavime, Pesagago, Ma Chamatajimbu, Chaman Sagagole, Ti Dima Velu Piojake Mare, Morin Hoga, Yakinga, Bayam Munit, Nibia Pilabo, Yiban Sake Puime, Bayam Munit Denga, Leshi, Nibia Govan Nebe, Tama Ladrevo, Sana Shinirajang, Eri Gola Hala Trenui, a song that dog it up your party.
Now, some of the name of the name Michael Jordan, LeBron James, Drogo, Nitta, the Bojana, Riyama, Hazard, Jonathan, Nasata, Wisdom, Sweetango, and Sabibame. Chelsea, Adingani, Ria Dingo, Pianchu, Larry, Gwenelu, Hazaga, Michael Jordan, LeBron James, Drolo, Basketball, and Winigo, Nitta, the Bojalo, Ria Dima, Jonathan, Nasata, Dongo, Wisdom, you take it up today, look the Yamani. 마이클 조던가 시카고 부 아테마 가사 캐신가 조나만 23 위승 캐들로 리브론 제임스가 레 클리블랜드 로스앤젤레스 리가 아테뇌마 가사 캐신가 조나만 23고 위승 캐바레 바스켓볼 아가사 니고 유무 니따투 하사가 투 아베 캐레 바스켓볼 칸나윈뇌 위승 캐레 조나만 23 위승비 리에 아테마 아오미에무 먀좌 야유보 묘레니다 핏바레 리에 아테고 프리미어 리그 클럽 맨체스터 유나이티드가 니 야오시 라레 꿰레루 데이비드 베칸가 리에 아테마 조나만 23 위승 캐부바레 아소바이마 하사가 조나만 9 위승 메로 드린뇌 트럭케비메 조나만 23 유체 캐라 핏바레 첼시 아테네 벨지안 아테마 투 위승 조나만 10가 리에 아테마 가사예 가바 아강송 가사다마수 야시 캐레 꿰레루 모드릿 위승 니바레 11ရက်တိုင်းကိ ဇူလိုင်လ 15ရက်နေ့ ညပိုင်းသတင်းတွေကို တင်ဆက်ပေးကြတာပါ ကြည့်ရှုနားဆင်ပေးကြတဲ့အတွက် ကျေးဇူးတင်ပါတယ် မင်္ဂလာရှိတဲ့ညချမ်းဖြစ်ပါစေရှင်